ဒီဘွဲကတော့နှစ်စဉ်ဒီဇင်ဘာလပထမဘက်ပြည့်စနေနေ့မှာပါပဲပထမဆုံးဘောဘာဥထာကြီးမြမလည်းဥတင်ကိုယ်တိုင်တပ်ပတ်သွားတာပါပဲကျွန်တော်တို့ဒီရွေချက်ကတော့ဘောဘွားတွေကခုနကကျွန်တော်တင်ပြရတယ်လို့เนาะတမိုးတွင်လုံးပေါ့เนาะဒီမှာပဲဟိုတရားဘာဝနာเนี่ยဌာနသီလเนี่ยဘာဝနာเนี่ยနေခဲ့ရတာဆိုတော့ဒီလိုတစ်ချိန်လေးမှာတော့ကျွန်တော်တို့ကသူတို့လည်းဟုတ်လားပျော်ပျော်ရွှင်ရွှင်လေးဖြစ်အောင်ချက်ပေါ့เนาะနောက်တစ်ခုကတော့ကျွန်တော်တို့လည်းထိုက်တဲ့เนี่ยဘဝရေးသားရဲ့အလှငွေလဲရတာပေါ့เนาะဒါပြီးရင်လည်းကျွန်တော်တို့ကဘိုးဘွားတွေကိုဒီဆောင်းကာလမှာဖျားဘူးပို့ပေးပါတယ်ဖျားဘူးကတော့ရန်ကုန်ပြောရဲမှာဖျားဘူးတစ်ခေါက်တော့တငင်ဘက်ကိုတစ်ခေါက်ဘိုးဘက်ကိုတစ်ခေါက်တော့ရန်ကုန်ဒီပြည်နေရာတွေမှာတစ်ခေါက်နဲ့၅ခေါက်ပို့ပေးပါတယ်